ကျေးဇူးတော်ရှင်ဆရာတော်ရှင်ဒီမြတ်ကြီးဖျံယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်ပြာစုလာပြည့်ကျော်တရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ18ရက်တနင်္လာနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နှင့်ဦးကျင်ဆွေဒေါ်စောရှင်သာသမီမြေမြင့်မိသားစုနှင့်ဦးစိန်ဝင်ဒေါ်ဆန်းဆန်းနှင့်တမီမှနှင်းနှင်းဤမိသားစုတို့ဤဆင်းရဲကျင့်ပပြုလတ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျူးတော်ရှင်ပါမောက္ခကျောင်းဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတပည့်တော်ခြေတော်သောဥက္ကဋ်၏ယုတ်သေးစွာရှောက်ထားအပ်ပါသည်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ပြာစုလာပြီကျော်တရက်2022ခုနှစ်ဇန်နဝါရီလ18ရက်တနင်္လာနေ့၌အွန်လိုင်းမှဟောကြားအပ်သောတရားဒေသနာတော်တကုလာထေရီမဤပါရမီဘဝနှင့်နောက်ဆုံးနေ့ရက်များတကုလာထေရီမသူကိုယ်တိုင်ပြောပြခဲ့တဲ့သူ့ဘုရားဆက်ကြောင်းတွေကိုနိုင်မှတ်ကြဖို့ဒီတကုလထေရီမဟာလည်းပဲတွင်ခဲ့တဲ့ကပတ်တသိန်းကသူ့ရဲ့ပါရမီဘုရားကိုစတင်ခဲ့တာဖြစ်တယ်ဒါပေမဲ့လို့တခြားပုဂ္ဂိုလ်တွေနဲ့ထူးခြားတာတွေရှိတယ်ပေါ့သူကပရိဗုဒ္ဓရာမြတ်စွာဘုရားနဲ့နှမတော်ခဲ့တာသူကနှမတော်ရဲဆိုအဖေတူအမေခွဲတော်မြတ်စွာဘုရားနဲ့တမေတဲ့တော့မရှိဘူးဖေတော့တူကြတယ်ဘုရားနဲ့အမေတူဖို့ဆိုတာကမဖြစ်နိုင်အလုံးလို့ဆိုရင်ဖះမေတော်ရိဟာဖះလောက်မွေးဖွားပြီးနောက်တပတ်ကြာလို့ရှိရင်ကွယ်လွန်အိဋ္ဌဆရောက်သွားကြတာဟာဓမ္မတာတိယမလို့ပြောတယ်ဓမ္မတိယမဆိုတာပြောသူတတန်ကဖះလောက်နေရဒီတတန်ကိုရွေးချယ်ပြီးတော့မှမိခင်ဝမ်းနဲ့လာကြတာဖြစ်လို့မွေးဖွားပြီလို့ရှိရင်တပတ်မှာဖះမဲ့တော့ဖြစ်ရင်တပတ်မှာဆုံးသွားတာလေးကြီးပဲအကုန်လုံးဘာလို့လဲဆိုဖះရဲ့ဖះလောင်းတော့တန်နေခါသွားတဲ့နေရာဟာစေရီတိုက်ခန်းလို့ဖြစ်သွားတော့နောက်ထပ်တခြားသရဝါဖြစ်နိုင်ကြလဲအကြောင်းရှိတော့အဖေရောလောင်းနေမေတော်ရရဲ့တန်ရှင်းစင်ကြယ်မှုဖြူစင်မြင့်မြတ်မှုဟာသမာပုဂ္ဂိုလ်တွေနဲ့မတူတဲ့ထူးခြားချက်လို့ဒီလိုပြောမှာပေါ့နော်ဒါကြောင့်တကုလထေရီမရဲ့ပါရမီဘဝကသူစတင်လာခဲ့ပုံပြောတဲ့အခါမှာဘုရားမုဒ္ဒရာမြတ်စွာဘုရားရဲ့ခုံကြီးတွေကိုလည်းထိသိမ်းပြောကြထားတာစိတ်ဝင်စားဖို့ကောင်းတယ်ဖះရဲ့ခုံကြီးတွေကိုရွတ်ဆုပ်ပြီးတော့ပူဇော်မယ်ရှ िख ုံးမယ်ဆိုရင်ဘုရားနုတ္တိဘာဝနာဖြစ်တာပေါ့ပတုမုတ်တော်နာမစီနောသဗ္ဗဓမ္မနာပါရကုဤတော်တတသဟကံမိသဟတံမိကပ္ပိဥပ္ပစီနာယကောဒီကတားလေးကတော့အားလုံးကတူတူကြီးပဲတပုံစံနဲ့ပဲဒီပဒကဘာမှလွန်ခဲ့တဲ့ကဘာတသိန်းကာလမှာတရားဓမ္မအားလုံးတို့ရဲ့ပါရဂုမြောက်သိရှိတော်မူတဲ့ပတုမုဒ္ဒရာဆိုတဲ့မြတ်စွာဘုရားလောကမှာပွင့်တော်မူတယ်ဆို
သဗ္ဗဓမ္မနာပါရဂုဆိုတော့အလုံးစုံသောတရားဆိုတာမြတ်စွာဘုရားရဲ့အဓိကဟောကြားတဲ့တရားကသစ္စာ၄ပါးတို့ပရိစ္ဆသမုပ္ပါဒ်တို့ဒါအဓိကတရားတွေပဲပေါ့နော်သစ္စာနဲ့ပရိစ္ဆသမုပ္ပါဒ်သစ္စာ၄ပါးဆိုတာအကြောင်းနဲ့အကျိုးအချင်းဆုံးရှင်းပြတာသစ္စာ၄ပါးထို့သစ္စာ၄ပါးကိုဒုက္ခနဲ့သမုဒိယနှစ်ခုကိုချဲလိုက်တဲ့အခါအနုလောမပရိစ္ဆသောဥပ္ပဖြစ်လာတယ်။အဲ့ဒါဒုက္ခနဲ့သုဝိယကိုချဲတာပဲ။အဝိဇ္ဇာတွေဘောအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာကသုဝိယသစ္စာသင်္ခါရကဒုက္ခသစ္စာ။အဲ့လိုအကြောင်းတွေကသုဝိယအကျိုးကဒုက္ခလို့သူဆိုနိုင်တယ်ပေါ့။တော့ဒုက္ခနဲ့သုဝိယကိုချဲလိုက်တာ။တခါนิโรธทิสสาကိုချဲလိုက်တဲ့အခါကျတော့အဝိဇ္ဇာအတွေ့ဝါအတိတဝိရကนิโรธသင်္ခါရนิโรธအဲ့မှာအတိတဝိရကဆိုတဲ့စကားလုံးလေးရမေကသစ္စာကိုရည်ညွှန်းတဲ့လို့ဆိုအောင်ပါမေကသစ္စာဖြင့်အရတ္တမဖြင့်အဝိဇ္ဇာဆိုရက်ကိရိတာအကျွဲ့မဲ့ချုပ်ငိမ့်သွားလို့ရှိရင်သင်္ခါရချုပ်ငိမ့်သွားတယ်ဆိုတာဒါနိဗ္ဗာန်နဲ့နိရောဓသစ္စာနဲ့ဘက်ကသစ္စာကိုချဲ့တာပฏิလောမပရိစ္ဆသောဘက်ကအဲ့တော့အနုလောမပရိစ္ဆသောနဲ့ပတ်နေပဝုဒ္ဓိသစ္စာဒုက္ခသမုဒိယကိုပဝုဒ္ဓိသစ္စာလို့လည်းခေါ်တယ်တန်တရားထဲမှာဖြစ်နေတဲ့သစ္စာအကြောင်းတရားအကြောင်းနဲ့အကျိုးတန်တရားကနေနောက်ပြန်ဆုတ်သွားတယ်တန်တရားကနေထွက်တဲ့သစ္စာကြတော့နိဝတ္တိသစ္စာလို့ခေါ်တယ်ပဝတ္တိနဲ့နိဝတ္တိပဝတ္တိဆိုတာဖြစ်တာနိဝတ္တိဆိုတာမဖြစ်တော့တာအဲ့တော့ပရိစ္ဆေသောဥပ္ပကအနုလောမပฏิလောမနှစ်ခုရှိတယ်မယ်အနုလောမကပဝတ္တိသစ္စာနှစ်မျိုးကိုချဲ့တယ်ပရိစ္ဆေသောဥပ္ပပฏิလောမကนิโรธิทิสสา2မျိုးแช่တယ်လို့သူတို့မှတ်ယူလိုက်လို့ရှင်မြတ်စွာဘုရားရဲ့အဓိကတရားဟာသစ္စာ၄ပါးနဲ့ပရိစ္ဆေသုပ္ပါကအဓိကတရားပဲအဲ့တော့တတန်းရှိတဲ့ဘုရားတွေကအဲ့ဒါကိုအဓိကထားဟောမယ်ကောရဝမြတ်စွာဘုရားလောက်အခြားအကြောင်းအရာတွေစုံမစုံမပေါ့နော်ဘယ်ဖို့နေပါရနိုင်တဲ့အဓိကအကြောင်းတရားတွေကတော့သစ္စာ၄ပါးပဲ။ဘယ်ကသစ္စာနဲ့ဒုက္ခသစ္စာကိုရှုပြီးသုရိယသစ္စာကိုပယ်တယ်နိရောဓကိုမျက်မှောက်ပြုတယ်။ဒါအချင်းဆုံးပြမယ်ဆိုရင်သစ္စာ၄ပါးဆိုဝိပဿနာလုံနီးကားကိုပြောတာပဲ။ဝိပဿနာလုံနီးကားပဲ။ဘယ်ကသစ္စာကဝိပဿနာဒုက္ခသစ္စာအဝိပဿနာရဲ့အာယုံဖယ်ရှားခြင်းနဲ့ရယူခြင်းကသမုဒိယကိုဖယ်ရှားပြီးနိရောဓကိုရယူတယ်။ဒါပဲဒါအချင်းညုတ်ကဘုဒ္ဓဆင်းကိုအချင်းညုတ်ပြောပါဆိုဒီလိုပဲပြော။အဲ့ဒါကိုနည်းနည်းချင်းလိုက်တဲ့အခါပရိစ္ဆေသုပ္ပါဒ်နဲ့ချဲ့ပြတာ။အဲ့တော့ဒီတရားဒေသနာတော့နှစ်ခုကဒါကြောင့်မလို့သဗ္ဗဓမ္မနာပါရဂုတရားခတ်သိင်ကိုပါရမီမြောက်သိတော်မူတဲ့မြတ်စွာဘုရားပွင့်တော်မူခဲ့တယ်တဲ့ဖရာတိုင်းဖရာတိုင်းဟာပါရီလုံးလဲဆိုရင်ဟိတာယသဗ္ဗတတ္တနာဒုက္ခာယဝရတံဝရောဟောပြောတဲ့နေရာမှာအထူးချွန်ဆုံးဖြစ်တဲ့ပရိဝုဒ္ဓရမြတ်စွာဘုရားဟာဖရာတွေကတော့တူတူပဲပေါ့နော်ထူးချွန်ပြောင်းပြောင်းတော်မူတဲ့ပရိဝုဒ္ဓရမြတ်စွာဘုရားဟာဟိတယသဗ္ဗတတ္တနာတတ္တဝါအာလုံးတို့ရဲ့အကျိုးစီးပွားလို့ကျင့်တော်မူတယ်တဲ့။ဒါဘုရားရဲ့ဂုဏ်ကျေးဇူးကိုသူထုတ်ဖော်ပြောတယ်။အထာယပုရိသဆင်ညောပရိပန္နောတတေဝကေ။နတ်နေငွားသောလောကကြီးတစ်ခုလုံးမှာတဲ့။ယောက်ျားအာဇာနည်ဖြစ်တဲ့မြတ်စွာဘုရားဟာတတ္တဝါအာလုံးတို့ရဲ့အကျိုးအတွက်
ဆောင်ရွက်တော်မူခဲ့တယ်အဲချမ်းသာဖို့နဲ့အကျိုးရှိဖို့ဖြစ်ဖို့ဒုက္ခနဲ့အထာအဲချမ်းသာဒုက္ခနဲ့ကောင်းကျိုးချမ်းသာကောင်းကျိုးရဖို့ကောင်းကျိုးနဲ့ချမ်းသာဒီနှစ်ခုအတွက်ဖရာတွေကလှုပ်ဆောင်ခဲ့ကြတာဖြစ်တယ်ပေါ့အဲ့ဒါကိုဖော်ညွှန်းပြီးတော့ပြောတယ်ရှင်သက်ကပတ်တော်သီရိမာကိတိဝဏကတော်စီနောမြတ်စွာဘုရားဟာကျက်တည်းရှိတဲ့ပုဂ္ဂိုလ်ဖြစ်ပြီးရှင်သက်ကပတ်တာအချမ်းရံများတဲ့ချိန်မှာတော့အထွတ်ထိပ်ကိုရောက်တယ်ကမ္ဘာလောကကြီးမှာဖရာလောက်အချမ်းရံပရိသတ်များတာမရှိဘူးတဲ့အများဆုံးကိတ္တိဝဏကတောစီနောကိုကျေးဇူးကိုလည်းချီးမွားချီးမွားညတာလူတွေတည်းမကဘူးတတ္တိမြမတွေကကဆာပြီးတော့ခုံကျေးဇူးကိုချီးမွားထောမနာကြတယ်တဲ့ပုစီတောသဗ္ဗလောကတတလောကလုံးကပူဇော်ကြတယ်ထိတသဗ္ဗသူဝေတိတောဖေရမျက်နာပဲဖြစ်ဖြစ်မြတ်စွာဘုရားကုံတဲ့ဟာပြန့်သိနေတယ်လို့ဆိုတော့ဘယ်လိုမௌဒရာမြတ်စွာဘုရားကိုမသိတဲ့လူလူထဲမှာလည်းမရှိဘူး၊နတ်ထဲမှာလည်းမရှိဘူး၊မြမထဲမှာလည်းမရှိဘူး။သဗ္ဗဓိတာသူရမျက်နာအလုံးမှာထင်ရှားကြော်စောတယ်လို့။ဩဒိဏဝိသိကိသောသောဝိတိဝတ္တကထံကထော။တမန်ပုဂ္ဂိုလ်တွေတို့ပုဂ္ဂိုလ်တွေဆိုတာတန်တရားတန်လန်းတဲ့ဟိုဟာဆိုလဲမဆုံးဖြတ်နိုင်ဘူးတရားဆိုလဲမဆုံးဖြတ်နိုင်ဘူးသေသေးချာချာမသိတာတွေများတယ်။ဩမြတ်စွာဘုရားကြတော့ဥဋ္ဌိဏဝိသိကိသောတန်တရားနဲ့တွေ့တော့မှုတွေအားလုံးကိုကြော်လွှားနိုင်တယ်ဝိတိဝတ္တကထံကထောဘယ်လိုလဲဘယ်လိုလဲဆိုရဲမေးခွန်းထုတ်เสียရတယ်မေကွန်ထုတ်ပြီးတော့မရှင်းနိုင်တဲ့အဖြေရှာမတွေ့တဲ့အနေအထားလေးကိုကြော်လွှားနိုင်တယ်။တံပုံနာမနသင်္ကပ္ပောပတ္တောတံဘောရိမုတ္တမ။သဗ္ဗညုတဉာဏ်မြတ်သောသဗ္ဗညုတဉာဏ်ကြီးကိုရောက်ပြီးတဲ့အခါမှာတရားရီကိုကတည်မဲ့ဆိုတဲ့မောမြတ်တဲ့အတွေးတွေဟာလုံးဝပြည့်စုံတယ်လောကကတည်နိုင်တယ်လို့သူဆိုလို့တယ်အဲ့ဒီကတည်မှုအတွက်ဘာလို့လဲဆိုအနုပန္နတမက္ခတဥပါဒိတာတရုတ်တမောလူတို့ရဲ့မြတ်တော်မူတဲ့ယသော်ဘုရားဟာအပေါ်သေးတဲ့လမ်းကြောင်းကိုထုတ်ဖော်ပေးတယ်နိဗ္ဗာန်သွားတဲ့လမ်းကြောင်းကြီးကရှိတော့ရှိတယ်ပျောက်ကွယ်နေတယ်အဲ့ဒီပြောက်ွယ်နေတဲ့လမ်းကြောင်းကြီးကိုပြန်ပြီးတော့ဖော်ထုတ်တယ်လို့ဆိုလိုတယ်။တရားဆိုတာကတော့ရှိနေတာပဲ။တရားကွယ်သွားတယ်ဆိုတာဟိုလိုပြောက်သွားတာမဟုတ်ပဲနဲ့လူတွေအသိဉာဏ်နဲ့မရောက်တော့တာလို့ဆိုလိုတယ်။လူတွေရဲ့မေးလျော့မှုတရားဝါတွေရဲ့မေးလျော့မှုရောက်မှပျောက်သွား။ဟိုယရဏပစ္စည်းပျောက်တယ်လို့ပျောက်သွားတာမျိုးမဟုတ်ဘူးသူက။ရှိတာတော့ရှိနေတယ်ရှားမတွေ့ဘူးပေါ့เนาะအဲ့ဒီရှားမတွေ့တဲ့လမ်းကြောင်းကိုဖော်ထုတ်တယ်ဒါကြောင့်မို့မြတ်စွာဘုရားတရားတွေ့တယ်ဆိုတာ discover ဆိုတဲ့အသုံးနဲ့သုံးတာဖြစ်တယ် discover ဆိုတာ creator မဟုတ်ဘူး creator ဆိုတာမရှိသေးတာရှိအောင်လုပ်မှ creator ဖြစ်မှာဖန်ဆင်းတာမဟုတ်ဘူးဖန်တီးတာမဟုတ်ဘူးဖော်ထုတ်တာဖော်ထုတ်ခြင်းနဲ့ဖန်နေခြင်းမတူဘူးပေါ့အဲ့တော့ဒီဖျားကတော့အနုပန္နတမက္ကတဥပ္ပါဒိတာတရုတ်တမောရှင်ဖျားရိလက်ထက်ကထွန်းကားပြီးတော့ကြွယ်ပြောက်သွားတဲ့တကယ်မက္ကရှင်ပါဆိုတဲ့နိဗ္ဗာန်ကြောင့်နိဗ္ဗာန်လမ်းကြောင်းကြီးကိုပြန်ပြီးတော့ဖော်ထုတ်ပေးတယ်အနက္ခတင်းစအက္ခတိတယ်ဘယ်သူမှမပြောနိုင်သေးတာတွေကိုပြောတယ်ဘယ်သူမှမဟောနိုင်သေးတဲ့တရားတွေကိုဟောတယ်အတ္တအသင်္စာတံစသင်္စနီမ
မဖြစ်သေးတာတွေဖြစ်အောင်လုပ်တယ်အဲ့တော့ဘသူမှမဟောနိုင်သေးတဲ့တရားတွေဟိုသစ္စာလေးပါတို့ရိစ္ဆသုပ္ပတ္တုဆိုတာဘသူမှမဟောနိုင်သေးတဲ့တရားတွေကိုစတင်ဟောတာဟောလိုက်တယ်အဲ့ဒီတရားကိုဟောလိုက်တဲ့အခါကျတော့အသိဉာဏ်တွေဖြစ်လာတယ်အဲ့ဒီဘယ်တော့မှမဖြစ်ဘူးခဲ့တဲ့အသိဉာဏ်ဟာဒီတရားနာလဲရတဲ့အခါဖြစ်လာတယ်ဒါကိုဆိုလို့တာအသင်္စတင်္စသင်္စနီဖြစ်လာစေတယ်မေကိညုမေကဝိတုမေကခာယိနရသဖောနိဗ္ဗာန်တဘုလမ်းကြောင်းကြီးဟာဖျောက်ပွင့်တဲ့အခါမှထုတ်ပေါ်ပြောဆိုလို့သိကြတာအနုဆုပြောက်ွယ်နေတယ်ယသောဗျာမေကိညုလမ်းကိုသိတယ်မေကဝိတုလမ်းနဲ့ပတ်သက်ပြီးကျွမ်းကျင်တယ်မေကခာယုလမ်းပြဖြစ်တော်မူတယ်မေကတ္တကုသလောတတ္ထသရထိနံဝရုတ္တမောမေကတ္တကုသလောနိဗ္ဗာန်ရဲ့ကြောင်းလမ်းနဲ့ပတ်သက်ပြီးတော့အလိမ္မာဆုံးကျွမ်းကျင်ဆုံးပုဂ္ဂိုလ်ဖြစ်ပြီးအဲ့ဒီလမ်းကြောင်းပေါ်ကနေပြီးတော့မောင်းနေတဲ့သာရထိဆိုတာယထာမောင်းသမားအဲ့ဒီမှာအမျက်ဆုံးပုဂ္ဂိုလ်ဖြစ်တယ်မောင်းနေသူပေါ့အမျက်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်တဲ့မဟာကရုဏိကောတထဓမ္မန္တိသေတိနာယကောနိမုတ်ခေကာမပင်ကံမိသမုဒ္ဒတိသမုဒ္ဒရတိပါဠိနေဒါဘုရားကုံတော်တဲ့ဒီဓမ္မအဲ့ဒီလိုတရားတော်ကိုဟောပြောတဲ့အခါမှာယသဗျာဟာဉာဏတရားကြီးမားတဲ့မဟာကရုဏာရှင်ဖြစ်ပြီးမကနဲ့တရားတော်ကိုလူတွေသိစေတယ်ဟောတယ်ဆိုတာသိစေတာပဲသိအောင်ပြောပြတယ်ပေါ့နော်သိအောင်ပြောမပြရင်မသိနိုင်ကြဘူးလေဟောပြောတယ်ဆိုတာသိစေဒီစကလုံးကဒေသေတိဟောတယ်ဆိုတာပါလောက်တာတော့ဆိုအသိဉာဏ်ပေးတယ်လို့ဆိုလို့တယ်ဒါကြောင့်အဲ့ဒီစကလုံးကိုဒေဝဖွင့်တဲ့အခါမှာသီတအတိအတိသစ္စနေဆိုပြီးတော့ပါဠိတကျမ်းမှာအဲ့လိုဆိုအတိသစ္စနာဆိုတာသဘောပေါက်သွားစေခေါ်ရပြောရဆိုတာမသိသေးတာသိအောင်ပြောပြတာပဲလူတွေရဲ့ဉာဏ်ထဲမှာအသိဉာဏ်ရောက်အသိဉာဏ်ကိုရောက်စေတယ်အသိဉာဏ်ရောက်စေတော့တစ်ဖက်ကဘာဖြစ်တုံးဆိုနိမုတ်ခေကာမပင်ငံမိသမုဒ္ဒရတိပါဠိနေကာမပင်ကလို့ဆိုရယ်ကာမဂုဏ်အာယုံရှင့်ညွန့်တော်ကြီးတဲ့မှာမြုပ်နေတဲ့ပုဂ္ဂိုလ်တွေကိုဆွတ်ထုတ်ပေးတယ်အဲ့တော့ညွန့်ညွန့်ဆိုရယ်အသေးစားလေးအောင်မေ့နေတယ်တောထဲမှာရှိတယ်နော်ဖွဲ့အိုင်ကြီးညွန့်ကြီးဆိုတာအပေါ်ကညက်ညက်ပင်လေးတွေပေါက်ပြီးတော့ဖုံးနေတာတောတွေထဲမှာဒီအမှန်တန်ကြောက်စရာကောင်းတဲ့ဖွဲ့တော်ကြီးတွေရှိတယ်အဲ့ဒီဆင်းမိသွားလို့ကတော့လှုပ်လိမြုပ်နေပဲဘယ်ကောင်မှပြတ်မထနိုင်ဘူးလှုပ်လိမြုပ်နေပဲသူကအဲ့ဒီဟာကိုဆိုလို့တယ်ရှွံ့ညွန်တော်ကြီးဆိုတာအဲ့တော့တောထဲသွားတဲ့အခါမှာတခါတည်းံလွေမြင့်ကြီးတို့ဖြစ်ပြီးတော့သစ်ပင်တွေဘာတွေမပေါက်ဘူးအပေါ်မြက်ကလင်းစိမ့်စိမ့်လေးနဲ့အဲမကြွကျင်တဲ့ပုဂ္ဂိုလ်အဲ့ဒီပေါ်မှာအမလို့ထင်ပြီးတော့ရှောက်လိုက်ရင်မြုပ်သွားတယ်။ကဲမဲ့လူမရှိရင်ကတော့လှုပ်လိမြုပ်တယ်ပဲ။ထွက်ဖို့ကြိုးစားလို့မရတော့မြုပ်သွားတာပဲအဲ့ဒါ။အဲ့ဒါမျိုးကိုပြောတာ။ဒီကာမဂုဏ်အာယုံကလည်းပဲကဲမဲ့လူမရှိလို့ရှိရင်တော့မြုပ်မှာပဲ။လှုပ်လိမြုပ်တယ်ပဲ။အဲ့ဒါကိုဆိုလို့တယ်။နိမုတ်ခောနိမုတ်ခေကာမပင်ကံမိကာမဂုဏ်အာယုနဲ့မှပြုံးမွေ့နေတဲ့တော်တွေ့တာနေတဲ့တဏှာဆိုတဲ့ရှွံ့ညွန့်တော်ကြီးတွေရှွံ့ညွန့်နေမှမြုပ်သွားတဲ့တရားတွေကိုကဲထုတ်ပေးနိုင်တယ်လို့ဆိုလိုတယ်။
ကဲထုတ်ပေးနိုင်တယ်အဲ့ဒါဒီသကုလဘိက္ခုနီမအလောင်းတုန်းကသူပြန်ပြောခဲ့တဲ့သူပြောတဲ့သကုလထေရီမကသူ့ရဲ့ပါရမီဘဝအစမှာဘုဒ္ဓဘုရားမြတ်စွာဘုရားရဲ့ခုံခြေစုတွေကိုခုဘဝမှာပြန်ပြောတာလို့သူပြောရမှာအဲ့ဒီမှာသူစัจ장ကိုသူပြောတော့တဒဟံဟန္တဝတိယံသာတံခတ္တိယနန္ဒနာသူရူပါတရဏစာပိတိဟိတာသသီရိမတိအဲ့တော့ကသူဟန္တဝရီနေပြီးတော့မှဘယင်းရဲ့သမီးတော့ဖြစ်လာတယ်တဲ့သူရူပါရုပ်ဆင်းလှပချုံမောတယ်တဒနာစီဝဥ္စာရီကွေကြေတနာကြွယ်ဝရဒိဋ္ဌာလူချစ်လူခင်နေပေါ်တယ်သီရိပတိသူယုတ်ကစက်သေးရှိတယ်ဆိုတော့ဘယင်းသမီးသွားဖြစ်တာသူဟန္တာဝတိကဘယင်းသမီးဆိုအဲ့တော့ဘယ်ဘယင်းနှုံးလို့ဆိုရင်အာနန္ဒတမဟာရိညောဒိဋ္ဌာပရမသောဗနာတင့်တယ်ချင်းအထွတ်ထိပ်ကိုရောက်တဲ့သမီးတော်ဟာအာနန္ဒာဆိုတဲ့ဘုရင်ကြီးရဲ့သမီးတော်သွားဖြစ်တယ်။အဲ့ဒီအာနန္ဒာဆိုတဲ့ဘုရင်ကပတုမုဒ္ဒရာမြတ်စွာဘုရားရဲ့ခမည်းတော်ပဲ။ဟာခမည်းတော်ပဲ။ပတုမုဒ္ဒရာဘုရားဝင်နဲ့ကြည်လိုက်လို့ရှင်။ဥဟံဂေါရမဘုရားရဲ့ခမည်းတော်ကသုတ္တောရဏ။အခုပတုမုဒ္ဒရာမြတ်စွာဘုရားရဲ့ခမည်းတော်ကအာနန္ဒာသူလည်းမင်းမျိုးကဖြစ်တာเนาะအနန္ဒာဟာခမည်းတော်တဲ့အဲ့ဒီအနန္ဒာဆိုတဲ့ဘုရင်ကြီးရဲ့ချောမောလှပတဲ့သမီးတော်ဖြစ်တယ်ဝေမတာပခိဏီစာပိဘုဓမ္မုဒ္ဒရာနာမိနောဘုဓမ္မုဒ္ဒရာအမည်ရှိတဲ့မြတ်စွာဘုရားရဲ့ဝေမတာဆိုတာအမိကွယ်အမိကွယ်အဖေတူအမိကွယ်လို့ဆိုလို့ဝိမာတာအမေရောမတူဘူးဝိမာတာဝိမာတာဆိုဝိဆိုတာကမတူတာမာတာကအမေမတူသောအမေရှိတယ်ပရိမုဒ္ဒရာမြတ်စွာဘုရားရဲ့မေရောကတယောက်သူ့ရဲ့မေရောကတူသို့သောနှုတ်စလုံးဟာအာနန္ဒဘုရင်ကြီးရဲ့ဘိဗျာတွေကြီးပဲသူဆိုလိုတာပေါ့နော်မိရိရောဂောရဝိရဲ့သားဖြစ်တဲ့နန္ဒတို့သမီးဖြစ်တဲ့ဇနဝရကလျာဏီနန္ဒတို့ဟာမြတ်စွာဘုရားရဲ့ဝေမတာဖာတုနဲ့ပခိဏီပဲနော်အမေကွယ်အဖေတူအဖေတူအမေကွယ်မောင်နှမပဲသူတို့လည်းအခုလည်းပဲဒီတက္ကုလထေရီမရဲ့အလောင်းတရားကအဲ့ဒီတုန်းကသူကလည်းပဲနန္ဒာလို့ပဲခေါ်တယ်။ဝေမတာပကိဏီစာပိပတုမုဒ္ဒရာနာမိနော။ပတုမုဒ္ဒရာမြည်ရတဲ့မြတ်စွာဘုရားရဲ့အဖေတူမဲ့အမေခွဲနမငယ်ဖြစ်ခဲ့တယ်လို့ဆိုတာ။သူကသူ့ဘဝအလို။ရာဇကညာဟိသဟိတသဗ္ဗပရဏပုတိတ။အဲ့တော့သူကမြတ်စွာဘုရားရဲ့နမတော်လည်းဖြစ်တယ်ဘုရင်သမီးတော်လည်းဖြစ်တယ်ဆိုအဲသူ့ရဲ့အချွေရနေရရာဇကညာတွေဘင်းသမီးတွေဘင်းသမီးတွေနဲ့အတူတကွသဗ္ဗပါရဏပုတိတာထိုကိကဆင်းတဲ့ယရနာတွေဝှစ်ဆင်ပြီးတော့ဥပကမ္မမဟာဝီရံအသောတိန်ဓမ္မဒေသနာပရိမုဒ္ဒရာမြတ်စွာဘုရားစီတွားရောက်ကြပြီးတော့တရားနာကြတယ်တဲ့ဒုက္ခနဲ့သူပဲเนาะဘုရားဗုဒ္ဓရာမြတ်စွာဘုရားတရားဟောတဲ့စီသွားရောက်ပြီးတော့တရားနာကြတယ်တရာဟိသောလောကကရုဘိက္ခုနေဒိဗ္ဗသက္ခုကံကိတ္တယံပရိသမစ္စေအက္ခဋ္ဌာနိထပေတိတံအဲ့ဒီမှာထူးခြားတဲ့အဖြစ်အပျက်တစ်ခုကဘာရောဆိုလို့ရှင်ဘုရားဗုဒ္ဓရာမြတ်စွာဘုရားကဒိဗ္ဗသက္ခုအရာမှာဒေဝစကုအပေညင်ရတဲ့နေရာမှာထူးချွန်တဲ့ဘိက္ခုနီမတူကိုအတော်ဆုံးဆိုပြီး top 1
တမတ်တဲ့ပွဲအဲ့ဒါကိုသူကိုယ်တိုင်တွေ့မြင်ခဲ့ရတယ်လို့ဆိုတယ်ဒိဗ္ဗစကုရတဲ့ဘိက္ခုနီတွေထဲမှာထူးချွန်ဆုံးပဲကောဓမဗုဒ္ဓလက်ထက်မှာဒိဗ္ဗစကုနဲ့ထူးချွန်တဲ့ပုဂ္ဂိုလ်ဟာရှင်အနုရုဒ္ဓအမျိုးသမီးတွေကဒီတကုလထေရီမဘိက္ခုနီတွေကတကုလထေရီမအမျိုးသားတွေကရှင်အနုရုဒ္ဓဒိဗ္ဗစကုရမှာထူးချွန်တယ်မြင်ကြတယ်အဲ့တော့ပရိသတ်ရဲ့အလယ်မှာဒိဗ္ဗစကုထုချွန်တဲ့ဘိက္ခုနီမကိုချီးကျူးမြှောက်စားတဲ့ပွဲကိုသူကြားခဲ့ရတယ်ပေါ့နော်ပွဲမှာသူကိုရိတ်မြင်သည့်ကြားခဲ့ရတယ်သူနေတော့တမဟဟတ်တာမြတ်စွာဘုရားရဲ့ချီးကျူးတဲ့နေ့သူကြားရတဲ့အခါမှာသိကိုဝန်တာသွားတယ်ဒါနံဓတဝနာတထုနောသူဟာအဲ့တုန်းကအလုံးဝမြောက်ဝန်တာဖြစ်ပြီးတော့မြတ်စွာဘုရားအလှူဒါနတွေပြုပြီးပုစိတ်တဝဆာသံဗုဒ္ဓံဒိဗ္ဗစက်ခုံအပတ္ထယေပရိဗုဒ္ဓံမြတ်စွာဘုရားကိုအလှူဒါနတွေပေးလို့ဖះကိုပူဇော်ပြီးတဲ့အခါမှာအဲ့ဒီဘက်စကုဣတရေရတဲ့ဘိက္ခုနီမဆုကိုသူတောင်းလိုက်တယ်ဆုတောင်းတယ်တော့ဆုတောင်းတယ်ဆိုတဲ့ဟာနှစ်ခုရှိတယ်ဆုချဖို့တောင်းတာတစ်ခုကုသိုလ်ကောင်းမှုလုပ်ပြီးတော့ဖြစ်ချင်တဲ့ဆန္ဒကိုထုတ်ပေါ်တာတစ်ခုအဲ့တော့ဘုရားဘာသာရေးဆုတောင်းတယ်ဆိုတာဖြစ်ချင်တဲ့ဆန္ဒကိုထုတ်ပေါ်တဲ့ဟာပြောတခါတည်းကဘုရင်လေးစီဆူတောင်းတယ်တောင်းတယ်ဆိုတာကတော့သူကဘုရင်ရဲ့ဆုတော်လက်တော်ရလို့ရတောင်းကြတာများတယ်ဆုချတာပစ္စည်းဆုချတာရှိတယ်ကိုယ့်ရဲ့ရွယ်ချက်ဖော်ထုတ်တာရှိတယ်တော့မြတ်စွာဘုရားတွေကပစ္စည်းကိုဆုချတာတော့မဟုတ်ဘူးသို့တော့မြတ်စွာဘုရားထာမဆုတောင်းဆိုတာတော့လုပ်လို့ရတယ်အဲ့တော့ဆူတောင်းတယ်ဆိုတာအဲ့ဒါကလာသူနေတော့တမဟံဟတ်တာဒိဗ္ဗစကုရရတာချီးကျူးမြှောက်စားတာကိုကြားရတဲ့အခါမှာမြတ်စွာဘုရားအလှူဒါနလို့ပူဇော်ပြီးဒိဗ္ဗစကုထူးချွန်ဖို့အတွက်ဆူတောင်းခဲ့တယ်အဲ့ဒီအချိန်မှာမြတ်စွာဘုရားကသူ့ကိုဗျံပြောတော့ဆိုတတောဩစမန္တထာနန္ဒီလစ္ဆတိပဋိတာသူ့ကိုမြတ်စွာဘုရားကနမေရောနန္ဒာမင်းတို့ကျင့်တဲ့ဆုရပါလိမ့်မယ်လစ္ဆတိပဋိတံနန္ဒီလစ္ဆတိပဋိတံသူနာမည်ခေါ်ပြီးတော့မြတ်စွာဘုရားကမင်းလူချင်းနဲ့ဆူရလိုက်မယ်တဲ့ပฏิပတ်ဓမ္မဒါနနာဖလမေတံသူနေစီတံဒိဗ္ဗစကုရဖို့ဆိုတဲ့အချိန်မှာပฏิပတ်ဓမ္မဒါနနာစီမီလူရာတို့တရားဓမ္မလူရာတို့အဲ့ဒီအကျိုးတွေရှားဖို့ရအတွက်တေချာပေါ့ဒိဗ္ဗစကုရှားဖို့အတွက်ဒီကုသိုလ်တွေလောက်ရမှာဖြစ်တယ်ပရိပဓမ္မဒါနနာဖလမေတေသူနေစီတာအဲစီမွေးလူတယ်တရားလူလူတယ်အဲ့ဒီကုသိုလ်ကောင်းမှုတွေရဲ့အကျိုးပဲဒိဗ္ဗစကုအရာမှာဣရေရလိမ့်မယ်တဒ္ဒသဟတိတောကပ္ပိဩဃကကုလတံမောကောရမောနမခုတေနတတ္ထလောကေဝိတ္တိကဘာတသိန်းလွန်မြောက်တဲ့အခါမှာဩဃကမျိုးနွယ်ကမျိုးနွယ်ဝင်ဖြစ်တဲ့အရွယ်အချင်းကောရမအမိရတဲ့ဖရာလောကမှာပွင့်နေမယ်တတ္တဓမ္မိတုဒါယတာဩရတဓမ္မနေမိတာ
ဲ့ဒီဘုရားလက်ထက်မှာဘုရားရဲ့ရှင်တော်ကဖြစ်ပေါ်လာတဲ့တရားဓမ္မရဲ့ဖန်တီးမှုနဲ့တရားအမွေအနှစ်ကိုခံယူတဲ့တကုလာလို့အမည်ရတဲ့တော်ဝိကမဖြစ်လိမ့်မယ်လို့အမိနဲ့တကွအတိကျရသော်ပြပြားလေးပေးခဲ့တယ်အဲ့ဒီပြားလေးရပြီးတဲ့နောက်မှာသူကဘဝဆိုတာဒီနေ့မှအဆုံးသတ်တာပဲလေတေနကမေနသူကတေနအဲ့ဒီဘဝမှာပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းအားစေရနာပဏိတိဟိစာကုသိုလ်စေရနာရိထူတော်နေကြောင့်အဲ့ဒီကုသိုလ်စွမ်းအားတွေနဲ့ဇဟိတဝမနုတံတေဟံတာဝရိသမခိစ္ဆကလူဘဝမှာသိဆုံးပြီးတော့တာဝရိသနတ်ပြည်ရောက်သွားတယ်ဒါဘဝတစ်ခုပေါ့အဲ့တော့ကဗတ္တသိန်းတက်ကဖြစ်ပျက်ကနေပြီးပြောပြီးတော့ကဘာတသိန်းလုံးကဒီကြားထဲမှာဘာတွေဖြစ်တယ်ဆိုတာတာဝရိန္ဒနတ်ပြည်ရောက်တဲ့တခုပဲသိရတယ်။ကျန်တဲ့ပဲရောက်တယ်ဆိုတာမသိရအောင်။အဲ့တော့ခေမထေရတို့တာဝရိန္ဒအနေယာမယာမအနေတုတ်သီးတာဒီလိုလည်းဖြစ်နိုင်တယ်ပေါ့နော်။အဲ့တော့လူပြည်ရောက်လိုက်နတ်ပြည်ရောက်လိုက်နဲ့ကဘာတသိန်းကာလကိုဖြတ်ကျော်လာပြီးတဲ့နောက်မှာဒီပဒကဘာဆိုတာရောက်လာခဲ့တယ်အခုလက်ရှိကြုံတွေ့နေကြတဲ့ကဘာကိုရောက်လာ။ဣမံမိဗတ္တကိကပ္ပိဗြဟ္မပန္တုမဟာတယောမဟာယတောဒီပဒကဘာမှာပြမနာမျိုးကနေပြီးတော့ရာသောခြံရရှိတဲ့ဝဒတံဝရောဟောပြောတဲ့နေရာမှာထူးချွန်တဲ့ကတောနာမကုတ္တေနဥပ္ပစီဝရတံအနွေတော်အပြင်ကတ္တဝလူထင်ရှားတဲ့မြတ်စွာဘုရားပွင့်တော်မူခဲ့တယ်လူအသက်2000တန်းမှာကတ္တဝဘုရားပွင့်တယ်အဲ့ဒီကတ္တဝဘုရားပွင့်တဲ့အချိန်မှာသူလူလာဖြစ်တာကိုမှတ်တရပြောပြတယ်အဲ့တော့ပါရမီဘွားဆိုတာလူဘွားကြောင့်ဖြစ်နိုင်တာဘာနဲ့တူတုံးဆိုရင်လူတွေကပစ္စည်းတွေရှားပြီးတော့အလဲပတ်ခྱི་ထွက်ပြီးတော့ဟိုတယ်မှာနေပြီးပြန်ပြီးတော့ပစ္စည်းရှာသလိုပဲ။နတ်ပြည်သွားရဲဆိုတာအလဲပတ်ခྱི་ထွက်ရင်ဟိုတယ်မှာနေသလိုဖြစ်သွားတာ။နော်။ကဘာလဲပြီးတော့ဟိုတယ်မှာနေသလိုပဲ။ချမ်းသာဒုက္ခလက်ပတ်ခံစားပြီးတော့လူပြည်ပြန်ရောက်လာတာ။အဲ့တော့လူပြည်ကျမအလုတ်ကလောက်ရတာဖြစ်တာ။နတ်ပြည်တို့ဘာလို့ဆိုတာဒါနာတို့သီလတို့ဘာဝနာတို့ဆိုလွတ်လွတ်ရတဲ့နေရာမဟုတ်ဘာလို့မရတာတော့ဆိုတော့ तू อ่ะအမြဲတမ်းချမ်းသာဒုက္ခရှိနေတာအမြဲတမ်းပျော်ရွှင်မှုတွေနဲ့နေကြတာအဲ့ဒါကြောင့်မို့နတ်ပြည်ဟာပါရမီကုသိုလ်ရဖို့ရခဲနေဒုက္ခဘုံဆိုတော့ကမ္မဖလူပဒုက္ခဘုံစိတ်တိုင်းညနေထိုင်စားတော့ကြပြီဟိုတယ်မှာတဲသလိုပဲဘာမှမလုပ်အဲ့မှာတက်တဲ့အပန်းဖြေတဲ့နေထိုင်နေရာဌာနဖြစ်သွားတယ်အဲ့လိုနတ်ပြည်မှာချမ်းသာဒုက္ခတွေခံစားပြီးတော့လူပြည်ပြန်ရောက်လာတဲ့အခါကျတော့မှပါရမီကုသိုလ်ဆိုထပ်လို့ကြပြန်တယ်ပေါ့နော်အဲ့တော့ကသဗ္ဗမြတ်စွာဘုရားလက်ထက်မှာလူဘဝပြန်ရလာပြန်အဲ့ဒီမှာသူဘာဖြစ်တုံးဆိုပရိပါစကိနိအသိတတဟံဧကစာရိနိဘုရားဘာသာမဟုတ်ဘူးပရပိုက်အမျိုးတည်းရောက်သွားတယ်ပရပိုက်ဖိခုနိပရပိုက်ဝတ်တဲ့ပရပိုက်အမျိုးသမီးဖြစ်သွားပရိပါစကဆိုတာကောရမဘုရားလက်ထက်မှာ
င်းစရဗေလတ်္ထဗုဒ္ဓဆိုရယ်ဆရာကြီးကောင်းဆောင်တဲ့ပရပိုက်အုပ်စုတွေရှိပရပိုက်ဆိုတာပါဠိစကားကပရိဘာစကားအဲ့ဒါကိုပရပိုက်လို့ခေါ်လိုက်တာပရပိုက်ကနှမျိုးရှိတယ်ပူရပိုက်လို့ရေးတာတစ်ခုရှိတယ်ဒီပရပိုက်ကျတော့ပူရပိုက်လို့ရေးမှာမဟုတ်ဘူးပူရပိုက်လို့ရေးတာကစာပေနဲ့ပတ်သက်တယ်နော်စာပေပရပိုက်လို့ခေါ်တယ်အခုကပရိဘာစကားလာတဲ့ပရပိုက်ဘာတဲ့ဆိုင်တဲ့ဘိုက်မှတာနော်ဟိုကပတ်ဆောင်တဲ့ဘိုက်တာမတူဘူးအတဉ္စဆင်းနေလို့စာပေပြပိုက်အစာပေမှာတုံးနေစကလုံးပေါ့ဒါကပြပိုက်ဆိုတာပရိဘာဇကပရိဆိုတာအယတ္တိတထူထူအယတ္တိကိုဝဇ္ဇာကသွားရောက်တာဆိုလိုတာခရီးထွက်တယ်ဒေသမျိုးစုံသွားတယ်သွားပြီးတော့အယူဝါဒတွေညင်းနဲ့ခုံနဲ့သူတို့ကတုံနဲ့တို့လည်းယူဝါဒချင်းမတူကြဘူးပြပိုက်တရညင်းညာခုံညအဲ့ဒါပြပိုက်တရအလုပ်ပဲသူအညင်းတန်တယ်သူရဲ့ဒီစကလုံးရဲ့အတိဘယ်ကတော့ထိုးထိုးရက်လှိပတ်ပြီးသွာလာနေထိုင်သူလို့အတိဘယ်ရတယ်နေလှဲ့ပြီးတော့โอ้ပြောဆိုတဲ့ပုံကိုယ်တွေပေါ့เนาะအဲ့ဒါပြပိုက်လို့ခေါ်တာအဲ့တော့သူကလည်းလူဘဝရတဲ့အခါမှာတာမန်လူဘဝကြောင့်ပဲမဟုတ်ဘဲနဲ့ပရိဘာစကိနီအသိဉ္စဘာသာရေးတစ်ခုမှဝင်ရောက်ပြီးတော့ပြပိုက်မှလုတ်တယ်တဒဟံဧကစာရိနီသူတယောက်ထဲနေတယ်တယောက်တည်းနေပြီးတော့ဘိက္ခာယဝိစရိတ်တော်သူတို့ကလည်းဆွမ်းခံပြီးတော့စားတာလေပြပိုက်တရားလေ။တော့ဘုရားလက်ထက်ကတော့ပြပိုက်တွေအများကြီးပဲရှိတယ်။မြတ်စွာဘုရားကိုကြည်ညိုတဲ့ပြပိုက်တွေလည်းရှိတယ်။မြတ်စွာဘုရားကိုဆန့်ကျင်တဲ့ပြပိုက်တွေလည်းရှိတယ်။မျိုးစုံပဲတော့။ရှင်သာရိပုတ္တရာတို့ရှမောက္ကလန်တို့ကလည်းပြပိုက်တွေပဲနေကုန်တော့ပရိဘာသကဆိုရဲဘာသာတရားကတတ်တတ်ရှိတယ်။နိဂန္ဓဆိုရဲဘာသာတရားကတတ်တတ်။သစ္စကကိုဘုမပြေမှာတော့သစ္စကကိုပြပိုက်လို့ခေါ်ကြတယ်။အမှားတော့စာထဲမှာကြည့်မယ်ဆိုရင်တော့သစ္စကကပြပိုက်မဟုတ်ဘူးနိဂန္ဓလို့ပြော။တက်ကတွန်းနော်။သို့သောဘုမတွေမှာပြပိုက်လို့ပဲသုံးတယ်။စာထဲမှာနိဂန္ဓနိဂန္ဓပုတ်တော့အဲ့လိုပဲသုံးတယ်ပရပိုက်လို့သုံးတာမတွေ့ဘူးသစ္စကောပြိပါဇကောမဟုတ်ဘူးသစ္စကောနိဂန္ဓောလို့သုံးတာတော့အဲ့ဒီသုံးကလည်းဘာကြောင့်မှားသွားတယ်မသိဘူးပရပိုက်နဲ့နိဂန္ဓခိုင်းခြင်းမတူဘူးအစေလကရှိတယ်နော်နိဂန္ဓရှိတယ်ပြိပါဇကရှိတယ်တေတန္တိကဆိုတာရှိတယ်ဒေဝဓမ္မိကလို့ဆိုတာရှိတယ်ခိုင်းနေအများကြီးပဲသူတို့ဘာသာရေးခိုင်းနေအများကြီးပဲအဲ့တော့သစ္စကကိုပြပိုက်လို့နှုတ်ကြိုးသွားကြတယ်။ဘယ်သူကစအရေးလိုက်တဲ့တော့မသိဘူးနော်။တချင်းနဲ့လည်းသစ္စကပြပိုက်ဖြစ်နေ။ပြပိုက်နဲ့နိခန္ဓနဲ့ကမတူတတ်ဘူး။နိခန္ဓရဲ့ခေါင်းဆောင်ကနာတာဗုဒ္ဓ။ပြပိုက်ခေါင်းဆောင်ကသင်္ဆယပေလတ်္ထဗုဒ္ဓ။မတူကြဘူး။အဲ့တော့အသုံးပြမဲ့ဆိုရင်သစ္စကနိဂန္ဓလို့ပဲပြောအောင်မှာသူကအဲ့ဒါကိုသစ္စကပြပိုက်ကြီးလို့ပြောတယ်အခုကတော့ပြပိုက်ပြပိုက်တရားလည်းအများကြီးပဲရှိကြတာအဲ့တော့ပြိပ္ပာသကတွေကအများကြီးရှိကြတာဘိက္ခာယဝိစရိတ်ဝါဒသူကဆွမ်းခံအလဘိန်တေလမတ္တကံဆွမ်းခံထွက်လိုက်တာတော့တရားတရားရှိတဲ့ပုဂ္ဂိုလ်ကဆွမ်းနေလောင်းတာမဟုတ်ဘူးဝါလေးလောင်းနေဒါလေးလောင်းနေတီယိုမနေကြတော့ကဗမာဘုန်းကြီးတို့ကဈေးသွားတဲ့အခါကျတော့ဘာတွေလောင်းတော့ဆိုဟင်းသီးရွက်တွေလောင်းနေပန်းသီးတို့ဘာလို့လောင်းနေ
ဒီဦးရီရလဲဘုရားဘာသာတွေဆိုတော့သူတို့ကတရားတရားရှိတယ်ပန်းတိဆိုင်တို့ဘာလို့သွားရဲ့ဘယ်လုံးကြိုက်တော့လက်ညှိုးထိုးပြလို့ဆိုပြီးတော့ထိုးပြတဲ့အလုံးလူတွေသူတို့လဲအစည်းရဲသွားလို့ရှိရင်အကုန်လူတာပဲဆိုင်ရှိတာတော့တခုတော့လူလိုက်တာလို့တီယုံမှာလဲဆွမ်းခံလို့ရတယ်ပေါ့ဒါပေမဲ့တီဟူဘုံကြီးတွေကတော့ဆွမ်းခံမစားတော့ဘူးခုစွန့်ကြိုင်နဲ့စားတာခြိုင်ဆွဲစားတဲ့အဆင့်ရောက်သွားစွန့်ကန်ကတောရွာလေးတွေမှာတော့နည်းနည်းပါးပါးရှိသေးတယ်ဘုမပြေးလာတဲ့အခါစွန့်ကန်နာကြီးတွေမြင်ရတဲ့အခါတော်တော်ကျက်သေးရှိတယ်သူတို့စွန့်ကန်နာကြီးတွေတွေ့တဲ့အခါမှာချီးညိုကြတယ်သူတို့တွေမကဘူးကိုရီးယားသွားတော့ကိုရီးယားကဆရာတော်ကြီးတပါးကိုရီးယားဘုံကြီးပေါ့နော်မဟာယာနဘုန်းကြီးတပါးပြောတယ်အသက်ကြီးပါပြီသူတဲ့အသက်80ကျော်လောက်ရှိအဲကူရီးယားဆရာတော်ကြီးကသူမန္တလေးရောက်တယ်တဲ့မန္တလေးရောက်တော့တဲ့တန်ဃာတွေတန်းစွန်ကြွတာကိုသူကြည့်ရတဲ့အခါကျတော့ဖះလက်ထက်ကဒီလိုပဲနေမှာတော့လို့ပြောတယ်အဲ့တော့အသူများပြောတာမဟုတ်ဘူးဘုန်းကြီးတို့ကိုယ်တိုင်ပြောတာအဲ့သူစီရောက်တော့စကားဆက်မိလို့ပြောတော့ဘုမပြေရောက်တော့လေတန်ဃာတွေဆွမ်းကနာကြီးညိုစရာကောင်းတဲ့ပေါ့သူတို့ဘာသာစကားနဲ့ပြောတာဘမလို့တော့မဟုတ်ဘူးပေါ့နော်အဲ့ဒီမှာဖះလက်ထက်ကဒီလိုပဲနေမှာပဲလို့အဲ့ကိုရီးယားဆရာတော်ကြီးကလို့ပြောဦးတယ်သူကခန်းထဲမှာတရားထုတ်နေတာများတယ်တိတ်အပြည့်မတွေ့မထွက်ဘူးမန္တလေးရောက်တော့ကသူ့အတွေ့အကြုံတွေကိုပြောပြတယ်ဘိက္ခာယဝိစရိတဝါနအလဘိတိလမတကဆွမ်းကလှဲတဲ့အခါမှာစီရှိတဲ့လူကစီလောင်းလိုက်တယ်စီလေးလောင်းလိုက်တယ်အဲ့တော့စီဆိုတာစားလို့မှမရတာနော်စားရတဲ့ဟာမှမဟုတ်တာအဲ့တော့ဘာလို့တော့ဆိုရလာတဲ့စီတေနဓိပံပတိပိတဝဥပထိန်သဗ္ဗတံဝရေအဲ့ဒီစီရလာတဲ့အခါကျတော့ခွက်ထဲထဲထဲပြီးတော့မိစာလေးကြစ်ပြီးတော့တညာလုံးမိထွန်းတယ်ဘယ်မှာထွန်းတာတော့ဆိုစေတိယံဓိပတေခတ်တဝိပတန်နေနာစေတတာတညာလုံးစီမိထွန်းပြီးတော့လှူတာတဲ့အဲ့တော့အဲ့ဒီအချိန်မှာဘုရားဒီကတ္တဝမြတ်စွာဘုရားကပြိနိဗ္ဗာန်ဆန်သွားပြီးအသေးပြရတယ်စေတိတဲထားတဲ့ဆိုတော့ကတ္တဝဘုရားကတည်တန်းရှိတဲ့ဘုရားအဋ္ဌိဌံပြုခဲ့တဲ့ဘုရားမဟုတ်သည့်အတွက်ကြောင့်ပြိဋိဘာဆန်တဲ့အခါမှာဓာတ်တော်ကတလုံးတစီတစ်ခုတည်းပဲကြားတယ်ဓာတ်တော်တွေအများကြီးမကြားဘူးဂေါရဝမြတ်စွာဘုရားကြားတော့ဓာတ်တော်တွေအများကြီးကြားတယ်အဲ့တော့ကတ္တဝမြတ်စွာဘုရားကဓာတ်တော်တစုတည်းပဲဖြစ်တာကြောင့်မို့လို့စေရီကတစုတည်းပဲတည်ရတယ်အဲ့ကြောင့်ဂေါရဝမြတ်စွာဘုရားကြတော့ဓာတ်တော်နဲ့တဲ့တာက၈စုမိသွေးတဲ့တာက၁စုနဲ့ဓာတ်တော်တွေထည့်ပြီးတော့ဝေချမ်းရေးလုပ်တဲ့ရွှေခွက်ကြီးတဲ့တာက၁စုတုံ့ပစေရိယနဲ့ဟောတုံ့ပထုပလို့ခေါ်တယ်အဲ့တော့အားလုံးကောရဝဗျာပြိဋိဘာဆန်သွားတဲ့အခါမှာအဲ့ဒီဒေတာမှာထူပလို့ခေါ်တဲ့စေရီတွေကဆဲစုတဲ့တဲ့ပထမဆုံးပေါ်တယ်ကောရဝဗျာဆိုဗျာရဲ့ဆဲစုတတ်တော်တွေက၈စုတုံမစေရီရာတစ်ခုနဲ့မိသွေးနဲ့ဟာတစ်စုအလုံးဆဲစုတဲ့အဲ့တော့ကတ္တဝမြတ်စွာဘုရားကျတော့တဆူသေးပဲတတ်တော့တဆူပဲရတာဆိုတဆူသေးပဲတဲတယ်အဲ့တဆူတဲတဲ့ကတ္တဝမြတ်စွာဘုရားရဲ့ဇီရီဟာကောရဝမြတ်စွာဘုရားလက်ထက်မှာမြေကြီးအောင်မြုပ်နေလို့မြတ်စွာဘုရားတကိုယ်တော်နဲ့ဖော်ထုတ်ပြီးပြတယ်အဲ့ဒီမှာဇီရီမှမသိပဲနဲ့နတ်ကုန်းတို့ပူဇော်နေတဲ့လူတွေရှိတယ်တော်ရဲမှာရောက်ပြီးတော့ခြုံနေတ
တော့ခြုံအောင်ရောက်မြုပ်နေတာအဲ့ဒီတော့ကရွှေစည်းလေးကြီးရှိသေးတယ်တဲ့ပြေးကြည့်အောင်အဲ့ဒါတူးဖို့လို့ရှိရင်ထွက်ထွက်လာတာပဲနော်တကောင်းသွားတူးတဲ့အခါကျတော့ပြူခိကမြုပ်ထားတဲ့အယိုးတွေပဲတွေ့သေးတယ်ဟိုအရိယာတွေတွေ့တယ်ဟလင်းဘက်ကတဲ့တူးဖို့နေတဲ့အခါမှာရှင်ငွေတွေတို့မြုပ်ထားတာတွေတွေ့နေတာတော့မြူယူတွေပါတွေတွေ့တယ်တကောင်းကဟုတ်ရင်တော့အေယော်ရီမြည့်ရဲ့နောက်ဘက်မှာလေခဏခင်မှာအေယော်ရီမြည့်ရဲ့ရှေ့ဘက်ဖြစ်သွားတယ်မြစ်ကြောင်းပြောင်းသွားတယ်နော်တကောင်းပြူဆိုအဲတကောင်းကိုပြူတွေသားလို့ဆိုတာပမာစတကောင်းကဆိုတာကိုလက်မခံဘူးဒီပမာပြေးမှာသူနာမည်တော့မေးနေပမာပြေမဟိုရှင်အောင်သူတေသနာတုတ်သွားတဲ့အင်္ဂလိပ်ကြီးသူတို့ကတကောင်းကအဲ့တော့တူးဖို့တော့မပေါ်သေးဘူးမပေါ်သေးသည့်အတွက်ကြောင့်မြန်မာအစတကောင်းကဆိုတာမဟုတ်နိုင်ဘူးမြန်မာ၏အစကကြောက်ဆယ်ကဆိုပြောင်းသွားသေးတယ်မြန်မာအစကြောက်ဆယ်ကဆိုတာဆိုဆိုရပြောင်းသွားသေးတယ်တကယ်တော့ပမာရီရဲ့ဆိုရကပမာအစတကောင်းကလို့ဆိုတယ်အခုတော့တူးတာတွေ့သွားပြီ။တပူဆိုတာတေချာဖို့ရှိသွားပြီခုနောက်နောက်တူးတာတွေတွေ့သွားပြီ။အဲ့တော့သူတို့ကမတွေ့သေးတော့သူတို့ကအတိမပြုတ်နိုင်တာပေါ့နော်။ဒေါက်တာလူးစ်မိုင်အဲ့ဒီတူ။အဲ့တော့ရှေးအောင်ပစ္စည်းတွေဆိုတာမြေကြီးအောင်ရောက်သွားတယ်ဆိုတာဘုရားတဆူနဲ့တဆူကြားဟာမြေကြီးကတယူဇနာမြင့်တက်တာဟုတ်အဲ့ဒါကြောင့်နော်။အဲ့တော့ကတော့မြတ်စွာဘုရားရဲ့စီရီတော်မှာတညာလုံးစီမီထွန်ပြီးတော့သူပူဇော်ခဲ့တယ်စိတ်ချီနူးစွာနဲ့ပူဇော်ခဲ့တယ်အဲ့ဒီကုသကံကြောင့်နဲ့အဲစီမီလူရင်ဘယ်လိုအကျိုးတွေရတယ်လဲဆိုတော့ဖော်ပြထားဒီမှာအဲ့တော့ဒိဗ္ဗစကုအကျိုးကတော့အမြင့်ဆုံးလို့ပြောမှာပေါ့နော်အဲစီမီပူဇော်ပြီးတော့သူကလူဘဝကသေးသွားတဲ့အခါမှာတာဝရိန္ဒာရောက်တယ်တဲ့ယထယတုပပစ္ဆာမိတတကမ္မတဝဟတာဘေဘွားရောက်ရောက်အဲ့ဒီကံရဲ့အစွမ်းကြောင့်ပစ္စလန္တိမဟာတိပတထတထကတာယမိဘေဘွားရောက်ရောက်ထူးထူးခြားခြားသူကအမှောင်နဲ့မနေရဘူးသူသွားတဲ့နေရာထိန်လင်းနေတာပဲနော်ရဘမာရီမိပြတဲ့အခါအမှောင်နဲ့နေရတာတော့ဟိုဘွားတော့ကဒီစီမီလူမလူခဲ့လို့လည်းဖြစ်ကောင်းဖြစ်လိမ့်မယ်။အဲသူကတော့ဘယ်နေရာရောက်ရောက်သူကထိန်လင်းနေတာပဲတဲ့။ပစ္စလန္တိမဟာထိပါ။သူနေတဲ့နေရာအများတန်းအဲတော့မိမပြတဲ့နေရာနေရတဲ့လူလည်းစီမီလူခဲ့လို့လားမသိဘူး။တိရောကုတ်တံတိရောသေလံသမတိတ်ကရှပပတ္တာပဒမဟာယရိษာမိဓိပဌာနတိထံဖလံဓိပဌာနဆိုတဲ့စီမီအလူပါဠိလိုစီမီလူကိုဓိပဌာနလို့ခေါ်တယ်ဓိပဆိုစီမီဓိပဌာနစီမီအလူကြောင့်မို့လို့သူအကျိုးနှစ်ခုဖော်ပြထားတယ်ခေါဏတော်ကသူနေတဲ့နေရာအများရန်လင်းချင်းနေတယ်မောင်းထဲမှာမနေရဘူးတိရောကုတ်တံအိနယံရဲ့ဟိုဘက်ကိုလည်းသူမြင်နိုင်တယ်တိရောသေလံတောင်ကြီးချားနေမဲ့အဲဒီတောင်ရဲ့ဟိုဘက်ကိုလည်းသူမြင်နိုင်တယ်ပတ္တမဟံယရိษာမိတောင်ကြီးရဲ့ဟိုဘက်ကိုလည်းသူလှမ်းမြင်လို့ရတယ်ပေါ့အဲ့လိုမြင်နိုင်စွမ်းရှိတာဟာတဲ့ဓိပဒါနတိတံဖလားစီမီလူရဲ့အကျိုးတစ်ခုပါပဲကလကာချားရင်တော့မမြင်ရတော့တောင်းမပြောနဲ့ဟိုဘက်ကမြင်မှုစွာကလကာလေးကွယ်လိုက်ရင်တော့မမြင်ရတော့လေသမဏေကြတော့အဲ့သူတောင်းကြီးချားတာပဲတောင်းရဲ့ဟိုဘက်ပါရှိတယ်ဆိုတော့မြင်နိုင်တယ်နိုင်ရန်ကြီးတွေချားနေလဲဟိုဘက်ကမြင်နိုင်တယ်သူတို့ဆိုလို့ဝိတုဒ္ဓနေယနာဟောမိရတ္တသာသဇလမဟာနောက်အကျူးတစ်ခုကတော့
သူမျက်လုံးကထာဝရကြည်လင်းနေတယ်အဲ့တော့မျက်စိမုံတာသူမရှိဘူးပဂရီမျက်စိရတယ်သူမမုံဘူးတဲ့မြဲတာတိမ်သလားမစွဲဘူးပေါ့နော်မျက်စိကအမတန်ကောင်းတယ်တောက်ပတယ်ဝိတုဒ္ဓနေရနာတကယ်ကိုယောဂကင်းစင်ပြီးတောက်ပတယ်မျက်လုံးရှိတယ်ယသတာသသလမဟာအချာယံနေနဲ့ကလည်းသူကတောက်ပါတယ်ခုံတရင်ကလည်းတောက်ပါတယ်လို့သူဆိုလို့တယ်တတ္တပညာဝတိစေဝရယ်တရားတရားလည်းကောင်းတယ်အသိပညာလည်းထက်မြက်တယ်ဒါစီမီလူချင်းအကျိုးတရားတွေပဲနိုင်ရန်တစ်ဖက်တောင်တစ်ဖက်ကိုမြင်နိုင်ခြင်းနော်ဟိုမြင်ခြင်းနဲ့ဆန္ဒရှိလို့ရှိရင်ကြည့်လို့ရခြင်းမျက်လုံးကကြည်လင်တောက်ပါခြင်းအချမ်းရံကြောစောထွန်းတောက်ခြင်းတရားတရားကောင်းခြင်းပညာထက်မြက်ခြင်းဆိုအဲ့ဒါတွေဟာတရားဆိုတာယင်းနဲ့ခြီတာကိုပြောတာနော်ရှုံနာလေးတွေပြောတာမဟုတ်စိတ်အမြဲတမ်းခြီနေတာခြီတယ်တရားရဲ့အဓိပ္ပာယ်ကခြီတယ်ဆိုလူတွေကခြီတယ်မခြီဘူးဆိုတာပြောနေကြတာပဲလေဒီကောင်သူ့တော်ပြောနေသူမခြီဘူးဖြစ်နေတယ်ဆိုမကြည့်ရင်တော့ရံပြော့ရံလောက်ခံမှာပေါ့နော်ကြီးနေရင်ဘာမှမဖြစ်ဘူးအဲ့ကုသိုလ်ကောင်းမှုဆိုတာစိတ်ကကြီးနေမှဖြစ်တာလေဖះပန်းလဲတယ်ဖះရှိခိုးတယ်ဆိုတာကြီးနေလို့ဖြစ်တာမကြည့်ဘူးဆိုရင်မဖြစ်ဘူးအဲ့တော့သူစိတ်ကအများရန်ကြီးနေတယ်ဆိုတာဒါတရားရှိနေတာကိုပြောတာတတ္တပညာဝတိစေဝတရားထက်မြက်တယ်သိပညာရှိတယ်အဲ့ဒါတိပဋ္ဌာနတိတံဖလံစီမီလူခဲ့ရတဲ့အကျိုးပါပဲသူအဲ့ဒါသူကိုယ်ရင်ပြောပြတဲ့အဲ့ဒီအကျိုး၅မျိုးဒီမှာနော်အကျိုး၅မျိုးတောင်းနေနိုင်ရည်နေထွန်းဖောက်ပြီးတော့သူဆန္ဒရှိရင်ဘယ်နေရာကြည့်ကြည့်သူကြည့်နိုင်တယ်ဒါတစ်ခုနောက်မျက်စိအမြင်တန်ရှင်းကြည့်လင်းနေမဝါဝါမရှိဘူးနောက်အချမ်းရံလဲပေါ်များတယ်တောက်ပါတယ်တရားတရားစိတ်ထဲမှာအမြဲကြည်နေတဲ့သရတရားရှိတယ်အသိပညာထက်မြက်တယ်ပညာထက်တာလည်းပဲမြင်တာပဲလေပညာရှိတွေးကြည့်တာတဲ့သိတယ်ဆိုတာသွားကြည့်တဲ့လူကသိကြမှာသိမှာဒီကလူကတွေးလိုက်တာနဲ့ရှင်းထဲမှာဘာဆိုတာရှင်းသွားတယ်ပညာရှိလို့ရှိရင်တွေးလိုက်တာနဲ့အမှန်ကန်သိသွားတယ်အဲ့လိုပညာမျိုးရတယ်လို့ဆိုပိစိမေသဘဝေဒာနိနော်အဲ့ဒါဒီကသောဖေယလက်ထက်တုန်းကသူလူကတန်းခဲ့လို့ဒီရှင်မီးပူဇော်ခဲ့တဲ့အကျိုးတရားတွေကိုပြပြီးတော့ပိစိမေသဘဝေဒာနိဇာတာဝိပကုလေဟံခုနောက်ဆုံးကောရဝဖေယလက်ထက်ရောက်တဲ့အခါကျတော့သူကပြမနာမျိုးမှသွားဖြစ်တယ်တဲ့ပဟုဒဒနာတိညာမိမုဒိတိရာဇပူရိတိဖေယကနေပြီးတော့အလေးပေးတယ်ဆိုတော့ပရောဟိတ်ဖြစ်နိုင်တယ်ပေါ့ဘယင်းဆရာရာဇပုစီပုစီတာတော့ကောရောမြတ်စွာဘုရားပွင့်တော်မူတဲ့အချိန်တုန်းကလည်းသုတ္တရဏမင်းကြီးရဲ့နန်းတော်မှာလက္ခဏဘပုံနာ၈ယောက်တောင်ရှိတာလေအဲ့ဒါ၅ယောက်ကနေပြီးတော့အစ္ဆဝဂီဖြစ်သွားတာဟိုလက္ခဏဘတဲ့ပုံနာပေါင်း၈ယောက်ရှိတော့အဲ့အဲ့တော့သူလည်းဘယင်းနေခံထားလို့ဘယင်းကပူဇော်တဲ့ပဟုဒဒနာတညာမိပတ်စံလည်းများတယ်ဆိုင်စွားလည်းပေါ်များတယ်ဆိုတော့ပြမနာမျိုးထက်တန်းကြတယ်ပြမနာမျိုးပေါ့ပြမနာဆိုတိုင်းလည်းမွဲတဲ့ကောင်လည်းမွဲသေးတာနော်သူကတော့ပညာလည်းတတ်တယ်ဘယင်းရဲ့ဆရာလည်းဖြစ်တယ်ဆိုတော့အဲ့ဒီအိမ်မှာသူဖြစ်ရတယ်အဟံတပ္ပင်္ဂတမ္ပဏသဗ္ဗပရဏဖူတိတာသူဟာအင်္ဂါခြေလက်ပြပြဝဝနဲ့လူလာဖြစ်တယ်သဗ္ဗပရဏဖူတိတာသူတို့ခေတ်ကရှင်ပြင်းတဲ့တရားတွေအကုန်လုံးရှင်ပြီးတော့ချမ်းချမ်းသာသာနေရတယ်အဲ့တော့ဘယ်မှာဖြစ်တာတုံးလို့ဆိုတော့ရာဇဂျုံမြို့မှာအဲ့မြို့ကိုထင်ရှားမပြဘူးဒါပေမဲ့လို့ရာဇဂျုံမြို့မှာသူမွေးတာရသော်ဘုရားရာဇဂျုံမျိုးကြွလာတဲ့အခါမှာအမတမ်းခန်းနာတဲ့အဲ့ဒီအချိန်က
တရားမင်းကိုယ်နဲ့ဆင်းပြီးတော့လူရှင်းရတယ်ရဲရှင်းလို့မရဘူးအဲ့တော့လူတွေကဒါအမြတော့နော်ရဲရှင်းတာမဟုတ်ဘူးတရားမင်းကဆင်းပြီးတော့ဖះရှိသွားလို့ရအောင်ရှင်းပြရတာလူလူပြိဿကအလွန်များတယ်တဲ့ဒါတကြုံမြူတဲ့ဝင်တဲ့အခါမှာတရားကိုယ်တိုင်ဆင်းပြီးတော့ရှင်းတာဒုံးနဲ့မရိုက်ပါဘူးသူကတော့ရသော်ဘုရားရဲ့ဂုံကျေးဇူးတော်တွေကိုသူကအလွန်လှတဲ့ကလေးလေးတယောက်လူငယ်လေးတယောက်ဖန်ဆင်းပြီးတော့သူ့တန်လေးကလည်းချိုးသူပြောလိုက်တာမြတ်စွာဘုရားရဲ့ဂုံတော်ကျေးဇူးတော်တွေကိုရွတ်ဆိုပြီးတော့ရှင်တော်ဘုရားကြွလာပါပြီလမ်းဖယ်ပေးကြပါပူဇော်ကြပါဆိုတော့သူ့တန်လေးကြားတာနဲ့လူတွေကဖယ်ပေးကြတာရဲရှင်းတော့ဂဲပေါက်ခံရမလားမသိဘူးနော်အဲ့ဒီမှာမြတ်စွာဘုရားကြွလာတာကိုလူတွေကပို့ပြီးတော့သူ့ကိုစိတ်ဝင်စားသွားကြတယ်။ရသော်ဘုရားကြွလာတော့ဟာဒီကလေးကဘယ်ဟာကလေးတို့ရုပ်ကလေးကလည်းတန်းလိုက်တာအတန်လေးကလည်းကောင်းလိုက်တာနဲ့ဆိုအဲ့ဒါလို့တရားမင်းကဝင်ပြီးတော့ရှင်းပြသွားတာသူကလမ်းစင်းတော့မြတ်စွာဘုရားခန္ဓာနာတန်ဃာရီနဲ့တန်ဃာလည်းအဲ့တော့ဟိုယသိတစ်ဖြစ်လဲဥရဝေလကသမားတို့မှုရှိတဲ့တန်ဃာတစ်ထောင်ကိုနောက်ကပါလာတာအဲ့တန်ဃာတစ်ထောင်နဲ့ရဇမျိုးဝင်တာဟာတတော်ခိုင်ကနနာဝင်လာကြွလာပထမဆုံးအချိန်ဖြစ်တော့အဲ့ဒီအချိန်မှာပုရပဝေတိသူကတံဝါဒပါဏိထိတဟံဒီတကုလာဆိုတဲ့အမျိုးသမီးတွေကသူ့အိမ်မောကနေပြီးတော့ပရင်းပေါက်ကနေပြီးဖះကြွလာတာကိုလမ်းမကြွလာတာသူ့အိမ်ကနေလှမ်းပြီးတော့ကြည်တာတော့ဟောအိမ်မောကနေကြည်တာဒိဋ္ဌဝဇလန္တံယသတာဒေဝမနုဿတက္ကတံလူတွေနတ်တွေကပူဇော်လို့အချာယံနေနဲ့အလုံးကိုတင့်တယ်တောက်ပစွာအနုပြေစနာတမ္ပနာလက္ခဏာတွေပြည်ပြည်စုံစုံနဲ့လက္ခဏီဟိဝိပုတိတံမြင့်မြတ်တဲ့အသင်္တရာနေနဲ့ပြည်စုံနဲ့မြတ်စွာဘုရားကိုအဲ့ဒီချိန်မှာအိမ်မောကနေပြီးတော့သူဖူးတွေ့လိုက်ရတယ်တဲ့ဒါထူးဆန်းတယ်ဆိုရင်တော့လူတွေကကြည့်ကြတာပဲလေဟိုကချောင်းကြည့်တရားချောင်းကြည့်ပေါ့အဲလေသာပြင်းပေါက်ကသူကကြည့်ရင်ကနေပြီးတော့မြတ်စွာဘုရားကိုတွေ့လိုက်တဲ့အခါမှာဥဒကစိတ်တာသူမနာပပ္ပိဆံသမရောစေယအဲ့ဒီအချိန်မှာသိပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဘိက္ခုနီဝှစ်ချင်တဲ့စိတ်ကအဲ့ဒီအချိန်မှာစာဖြစ်တာနော်အဲ့ဒီအချိန်မှာဘိက္ခုနီခွင့်မပြုသေးဘူးနောက်ထပ်၅နှစ်လောက်နေမှမြတ်စွာဘုရားခွင့်ပြုတာအဲ့ပရမဆုံးဆိုတော့မြတ်စွာဘုရားဒုတိယဝါလောက်ပဲတဝဲဆက်ကြဟောရပထမဝါဒုတိယရာဇကျိုးမျိုးကိုကြွလာတာအဲ့ဒီနောက်၄နှစ်လောက်မှ၄နှစ်လောက်မှဘိက္ခုနီကခွင့်ပြုမှာဆိုဘုရား၅ဝါလောက်ကျွန်တော်ခွင့်ပြုအဲ့တော့အဲ့ဒီတုန်းကလေးကဘိက္ခုနီဝှစ်ချင်တာဖះကိုဖူးလေးရတဲ့ဘိက္ခုနီဝှစ်ချင်တာတဲ့နတ်စီရိနေဝကာလေနအရဟတမဗ္ဗပုနေနောက်တော့တကယ်ဝှစ်ဖြစ်ပြီးတော့တရားဓမ္မကျင့်ကြံကြကိုအတုတ္တရဟန္တာဖြစ်သွားပါတယ်တဲ့ဒါသူ့ကစัจ चांग သူပြန်ပြောတာနော်အဲ့တော့ရဟန္တာဖြစ်တဲ့ဆိုတဲ့အခါထုံးစံအတိုင်းပဲအစွမ်းတကူကြီးအကုန်ရတယ်အတိတ်ဘဝတွေသိတယ်ဒိဗ္ဗစကုရတယ်အဲ့တော့ဒိဗ္ဗစကုကတော့ထူးထူးချွတ်ချွတ်သူရတဲ့ဟာအရာဖြစ်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားရတ္တောမဟာကာရုဏိကောဣတရေကိထပေတိမံဒိဗ္ဗစကုကာဏဧကသကုလာတိနရုတ်တမောအေးထမြက်တဲ့ဒိဗ္ဗစကုအမြင်ရှိတဲ့အဘိညာဉ်ရတဲ့ဘိက္ခုနီတွေထဲမှာတော့တကုလာဘိက္ခုနီမဟာအထူးချွန်ဆုံးပဲလို့ရသော်ပြအစ်တက်ရတုပေးခဲ့တယ်ဒါသူရဲ့ဆူတောင်းအဲ့အချိန်မှာပြည့်သွားပြီဆူတောင်းတာကကဘာတသိန်းကတောင်းခဲ့တာအခုဟာအဲ့ဒီကဘာတသိန်းကနေပရကဘာရောက်တဲ့ခါမှာဒီဆူတောင်းဟာပြည့်သွားပြီလို့ဆိုတယ်ထုံးစံတိုင်းပဲသူရဲ့ကိုယ်ကြီးချင်းနေပြောတယ်ကိလေသာဇာပိတာမရှံကိလေသာတွေကို
ရှုပ်မြတ်ဖြည့်စီရှုပ်မြတ်ဖြည့်စီပြီးပြီဘဝတ္တဝေတမုဟတာဘဝတွေအလုံးပဲဖြည့်ပြီးပြီနောက်ဆုံးမှာကတံဗုဒ္ဓတာသာသနာမြတ်စွာဘုရားရဲ့ဆုံးမတွေအလုံးလိုက်နာကျင့်သုံးပြီးပြီလောကီယာမရှိတော့ဘူးနောက်ဆုံးနေ့မှာသူဟာသူ့ရဲ့နောက်ဆုံးနေ့ရဲ့မြတ်မှာသူ့ရဲ့ခုံကျေးဇူးတွေကိုထုတ်ဖော်ပြောချခဲ့တာဖြစ်တယ် ไอ้ท่านตุฑันตะกุละเวคุณีอิมาคาถาย่อบะไตถาเนี่ยยะคุโลเวตะกุละอมิရှိတဲ့เวคุณีมาဟာတဲ့ဒီคาถาတွေရွတ်ဖတ်ပြီးတော့ဒီคาถาတွေကိုရွတ်စုပြောကြခဲ့တာဖြစ်တယ်နောက်ဆုံးနေ့ရက်မှာသူ့ရဲ့ပါရမီဘဝတွေเนี่ยပြုလုပ်ခဲ့တာတွေကိုပရိသတ်တွေသိရှိအောင်ထုတ်ဖို့ပြောဆိုခဲ့တာဖြစ်တယ်တရားချက်ခင်သူတော်ရှင်ပရိသတ်ပေါင်းတို့ တကုလထေရီမိုက်ပါရမီဘဝနဲ့နောက်ဆုံးနေ့ရမြအကြောင်းကိုမှတ်သားနိုင်ကြပြီပါရမီဖြည့်ခြင်းရတဲ့ဘဝတွေကိုအတူယူအားကြပြီထို့ရလို့လည်းကုသိုလ်ကောင်းမှုကိုကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုစီကိုစီကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းသာဓု ရှင်ဖေယ။ရှင်ဖေယ။ဖျားပြီတော်တို့သည်။ဖျားပြီတော်တို့သည်။ဓမ္မအတိညာ။ဓမ္မအတိညာ။ရရှိမသာလင်။ရရှိမသာလင်။နိဗ္ဗာန်ချမ်းသာကို။နိဗ္ဗာန်ချမ်းသာကို။မြတ်မောပြုနိုင်ပါသောကြောင့်။မြတ်မောပြုနိုင်ပါသောကြောင့်။ဓမ္မအတိညာ။ဓမ္မအတိညာ။ရရှိစေယံ။ရရှိစေယံ။ရှိတန်ကြလျေ။ရှိတန်ကြလျေ။ဓမ္မသဖြင့်။ ရှင်ကျင်းပါရှင်ကျင်းပါသူလိုကြွေသူလိုကြွေအဝိဒ္ဒဌာနအဝိဒ္ဒဌာနဓမ္မဌာနဓမ္မဌာနတရားအလူတော်ကိုတရားအလူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုသိလင်မြတ်စွာယုသိလင်မြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်အကြကြပါကုန်၏ ရာတော်မြတ်ကိုတာတဝဝုထုသုစုတော်ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှု ဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေတည်းဖြစ်ပါစေတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ပါကကိုအဖို့ပါကကိုအမိအဖအမိအဖအဖို့အဖွာအဖို့အဖွာဆရာသမားမစားရွေဆရာသမားမစားရွေကဘာသူကဘာသာကဘာသူကဘာသာလူနဲ့ပြမ တတဝအမြတို့အားတတဝအမြတို့အားအမြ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 ဝေငါပါကုန်၏ဝေငါပါကုန်၏ကုသိုလ်အမြကုသိုလ်အမြဩဇီရကြကုန်သည်ဖြစ်၍ဩဇီရကြကုန်သည်ဖြစ်၍ကုစိတ်နှဖျားကုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလောကရာဇမြာ မြာမြာမြာယူတော်ညာပါတော်သာဓုသာဓုသာဓုအာလောကရာဇမြာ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 ယူတော်